ားချောင်းအလောက်တောင်ပျော်နေရလေ။ဩ၊ယောက်ျားပြီပြီတတနဲ့တန်တန်ဆောဆောပြန်ဖြစ်သွားပြီကို။တင်မလည်းပန်းတေပန်းမျိုးတုတ်ထွက်မြန်ပြဿနာမျိုးရှိရဆိုရင်တော့မီကာတိုကိုတုံးကြည့်နော်။အားလုံးပဲမင်္ဂလာပါ Everset Media ကနေပြန်လည်ကြိုဆိုလိုက်ပါရယ်ကျွန်တော်အခုတင်ဆက်ပေးမှာကတော့ Australia ပြည်နယ်တောင်ကိုမှာ Virus ကူးစက်ခံရသူအသစ်ထပ်မရှိတော့ဘူးဆိုတဲ့အကြောင်းနဲ့အခြားနိုင်ငံတွေရဲ့ COVID-19 အခြေအနေအကြောင်းပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးမစခင်ကျွန်တော်တို့ရဲ့ Everset Facebook Page ကို Like and Follow လေးလုပ်ပေးကြပါဦးခင်ဗျာဩစတြေးလျတောင်ပိုင်းမှာ၂ရက်ဆက်တိုက်48နာရီအတွင်းကိုရိုနာဗိုင်းရပ်ကူးစက်ခံရသူလုံးဝမရှိဘူးဆိုတဲ့အကြောင်းကိုသတင်းထုတ်ပြန်ထားပါဗျ။အများပြည်သူကျန်းမာရေးအရာရှိမှုဆောင်ကြီးကတော့တောင်ဩစတြေးလျကလူငယ်တွေမှာကျန်းမာရေးစစ်ဆေးမှုတွေလှုံ့ဆော်ဖို့တိုက်တွန်းထားပါဗျ။တောင်ဩစတြေးလျမြောက်ပိုင်းပြည်နယ်ဩစတြေးလျမြို့တော်ပိုင်နက်ပြည်နယ်တို့မှာရသတပတ်ကျော်အတွင်းပိုးကူးစက်ခံရသူတွေထပ်မတွေ့တော့တာဖြစ်ပါတယ်။အသက်21နှစ်ကနေအသက်30ကျော်လူငယ်တွေကစစ်ဆေးမှုတွေကိုပိုမိုလှုံ့ဆော်စေကသူတို့တွေကယောဂါဖို့ထပ်ဆင့်ကူးစက်စေသူဟုတ်မဟုတ်ဆိုတာသိကြအောင်စစ်ဆေးအဖြေရှာဖို့ပဲဖြစ်ပါတယ်။လူဦးရေ 1.6 သန်းနေထိုင်တဲ့ပြည်နယ်မှာပိုးကူးစက်ခံရတဲ့လူနာပေါင်းက82ဦးရှိပြီးတော့Riot Identity ဆေးရုံမှာတော့ Luna 2ဦးတက်ရောက်ကူတနေစေဖြစ်ပါတယ်။အခြား2ဦးကတော့စိုးဝင်ရတဲ့အခြေအနေမှာရှိတယ်လို့သိရပါတယ်။ပြီးခဲ့တဲ့စနေနေ့ထိတော့ယောဂါဘူးကူးစက်ခံရသူလုံးဝမရှိဘူးလို့သတင်းတွေလည်းဖော်ပြထားပါတယ်။ Australia Queensland မှာဆိုရင်ရက်ပေါင်း40ကျော်အတွင်းပထမဦးဆုံးအကြိမ်ယောဂါဘူးကူးစက်ခံရသူလုံးဝမရှိဘူးဆိုတဲ့သတင်းတွေထွက်ပေါ်လာပါတယ်။ပြည်နယ်ကြီးကအန်နာကာစီကာပလက်ဆက်ဆက်ကပြည်နယ်မှာယောဂါဘူးထပ်ကူးစက်ခံရမှုမရှိတော့ကြောင့်သူမအနေနဲ့အတိုင်းထက်လွန်ကိုပျော်ရွှင်နေရကြောင်းပြီးခဲ့တဲ့တနင်္လာနေ့ကပြောကြားသွားခဲ့ပါတယ်။လူဦးရေ5000နီးပါးရှိတဲ့ Queensland မှာကိုရိုနာဗိုင်းရပ်ကူးစက်ခံရသူစုစုပေါင်းလူနာက1019ဦးအရေးတွက်မှာရပ်တန့်နေတယ်လို့သိရပါတယ်။ဒီလိုဗိုင်းရပ်ကူးစက်မှုနှုန်းရပ်တန့်နေပြီးတော့ထိန်းချုပ်နိုင်တဲ့အခြေအနေတခုရှိနေတာကြောင့် Queensland ကကိုကုကံယူရန်ကမ်းခြေတွေကိုလည်းပြန်လည်ဖွင့်လှစ်ပေးလိုက်ပြီလို့သိရပါတယ်။ဒီလိုသတင်းတွေပြင်ဩစတြေးလျနဲ့အီတလီမှာဆိုရင်လည်းပဲဈေးဆိုင်တွေပြန်လည်ဖွင့်လှစ်နေပြီလို့သိရပါတယ်။ဩစတြေးလျကဈေးဆိုင်ပေါင်းထောင်ထဲချီတို့ကတဦးနဲ့တဦးခက်ခွာခွာနေရမယ်ဆိုတဲ့ဈေးဝယ်စနစ်ကိုလိုင်းလာပြီးရောင်းချနေရပြီလို့သိရပါတယ်။ပန်းကြံငယ်လေးတွေ၊စတိုးဆိုင်လေးတွေနဲ့စားဥဆိုင်လေးတွေပြန်လည်ဖွင့်လှစ်နေပြီဖြစ်ပါတယ်။ကိုရိုနာကြောင့်လူပေါင်း 2,000 ကျော်တေဆုံးခဲ့တဲ့အီတလီမှာဆိုရင်လည်းပဲဈေးဆိုင်နဲ့စီးပွားရေးလုပ်ငန်းတွေအတွက်ဖွင့်လှစ်ထားတဲ့ဆိုင်လေးတွေကိုအကန့်အသတ်နဲ့ပြန်လည်ဖွင့်လှစ်နေပါတယ်။အချို့လူသေးဆုံးမှုများတဲ့နေရာတွေမှာတော့ကန့်သက်ထားမြစ်တာတော့ပါပဲ။ငါးဘက်ကြားမြို့တော်ကိုပိတ်ထားရပြီးနောက်စားဥရောင်းဆိုင်တွေ၊စားကြိယာဆိုင်တွေ၊ခလေးဝတ်ထည်ဆိုင်တွေကိုစီးကန်းနဲ့အညီပြန်လည်ဖွင့်ခွင့်ကိုခွင့်ပြုထားပါတယ်။ဒိမတ်နိုင်ငံမှာဆိုရင်လည်းပဲရခိုင်မြို့တော်ပိတ်ထားတဲ့အချိန်ကာလထက်ကိုစောလင်စွာပဲဥပဒေကိုရုပ်သိမ်းပြီးတော့ပြန်လည်ဖွင့်လှစ်ပေးလိုက်တယ်လို့သိရပါတယ်။စပိန်နိုင်ငံမှာဆိုရင်လည်းပဲအချို့လုပ်ငန်းခွင်တွေစီကိုပြန်လည်လာရောက်လုပ်ကိုင်နေပြီလဲဖြစ်ပါတယ်။ပိုလန်မှာဆိုရင်တော့ပြီးခဲ့တဲ့တနင်္ဂနွေနေ့တည်းကစလို့စီးပွားရေးကန့်သတ်ချက်တွေအပေါ်ချော့ချမှုတွေနဲ့ဈေးဆိုင်ကမ်းတွေပြန်လည်ဖွင့်လှစ်လာဖို့ရှိပါတယ်။ဂျော်ဂျီယာမှာလည်းလာမယ့်တောက်ကြံနေ့ကစတင်ပြီးအာဂဒါခမ်းမတွေအလှပြင်ဆိုင်တွေနဲ့စပိန်မျက်ဆိုင်တွေပြန်လည်ဖွင့်လှစ်ဖို့ခွင့်ပြုပေးသွားတော့မှာဖြစ်ပါတယ်လို့သိရပါတယ်။ဥရောပကော်မရှင်ဖွဲ့စည်းကတော့ EU နိုင်ငံတွေနဲ့အချင်းချင်းပူးပေါင်းပြီးချမှတ်ထားတဲ့စည်းကမ်းဥပဒေတွေကိုဖြည်းဖြည်းချင်းဖြေလျှော့ကြဖို့တိုက်တွန်းထားပါတယ်။ဟုတ်ကဲ့ဗျာကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာကတော့ဩစတြေးလျနိုင်ငံပြည်နယ်၃ခုမှာဗိုင်းရပ်ကူးစက်ခံရသူအသစ်ထပ်မရှိတော့ဘူးဆိုတဲ့အကြောင်းနဲ့အခြားနိုင်ငံတွေရဲ့ COVID-19 အခြေအနေအကြောင်းပဲဖြစ်ပါတယ်ခင်ဗျာ။ဗီဒီယိုလေးကိုကြည့်ရှုအားပေးကြတဲ့ပရိသတ်တဦးချင်းဒီကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အခုလိုစိတ်ဝင်စားဖွယ်ကောင်းတဲ့ဗီဒီယိုလေးတွေကိုတင်ဆက်ပေးမှဖြစ်တဲ့အတွက် Ever Success Facebook Page ကို Like and Follow လေးလုပ်ပေးထားပါနော်။